കരടാനങ്ങി എന്തു കൈ മത്തു ആമി തീ കരടാനങ്ങി എന്തു കൈ മത്തു ആമി പെത്തയാമി അസീമ്യാസു ആശിദി കരടാനങ്ങി എന്നൈ പെല്ലേനയ ചട്ടാമു ആലോമ അക്കാമേഫിദി പെല്ലേനയ ചട്ടാമു തക്കൂസിദി ചെയ്യാമ്യാനെ മത്തുദി തീത്തേ കൂബായി ലക്കനാമ്യാശിദി ഈ വീഡിയോ ഡ്യൂം പാശിദി അസീമ്യായി അസി അസീന്തി ക്വപ്യാമോശി നന്ദി അസീന്തി പെല്ലേനയ ചട്ടായി ലൊങ്ങോ സാഠിൻചിൻ അസീനി ലു യുഷയെ ലു ട്വേ മേ മേ മൂഗു ടയ്യാവശി അസീന്തോ സൈസേ ചിമ്യ ബി സി ഔസ്വാചിൻ അസീൻലെ ലുചോയെ സൈസേ മൂഗു ഔമിൻചിൻ അസിങ്ങ ചൗലോ സൈസേ ചിങ്കു ഔമിൻചിൻ അസിങ് ചൗ കനഡാ നങ്ങേ ട്വിൻ പെൻലെ അചേ ചായൻ അട്ടേ പ്യൂച്ചാ ലക്കൻ യാചിചിൻ അസിങ് കുനി മയൗശി മി വൻസമു മ്യഗോ യയുചിൻ തുയി പെൻലെ നയ ചട്ടമു അസ്യാചിൻ മീതോ ശിസേ കാമു കനഡാ നങ്ങേ ട്വിൻ ഡോകാതി മ്യ അഫി പെൻലെ നയ ചച്ചിൻ ഖൻജായാദി അമേടെ നേടൈൻ തു മ്യദി മയൗശി മി വൻസമു മ്യഗോ യയു നൻദി തീ മയൗശി മി കനഡാ നങ്ങേ ട്വിൻ നേടൈ നയേ അഠ്വ ലൂകു ടൈൻ ഫിസി ဝင်လိုက်မှဖြစ်စီကိုရင်ပြင်ဆင်ပြည့်သည့်အကမဲဝင်ဆောင်မှုများရှိသည်အစင်ရှိခရီးသွားရန်ပြင်ဆင်ချင်းနဲ့စတင်ထုတ်ပို့ခြင်းခရီးသွားရန်ပြင်ဆင်ရာ၌တင်းလောက်ဆောင်နိုင်သည့်အရာများစွာရှိသည်တင်းထုတ်ပို့လိုသည့်ပစ္စည်းများကိုအရေးကြီးမှုဘေကင်းလွန်ချိုရေးဆိုင်ရာခန့်သက်ရှဲများနဲ့အလဲရှင်တို့ပေါ်မူတဲ့ရေးစုဆောင်ပါအရေးကြီးသောစာရွက်စာတမ်းများကိုစုဆောင်ပြီးမိတ္တူများကိုပါခရီးသွားရေးအမျိုးအစားများခရီးသွားရာ၌တင်းယူဆောင်သွားနိုင်သည့်အိတ်နှမျိုးရှိသည်လက်ဆွဲအိတ်နှင့်အဲ့နှင့်အိတ်တို့ဖြစ်သည်တကူရေသွင်းပစ္စည်းများကိုတင်းနဲ့အတူလေရင်ပေါ်တွင်တက်ဆောင်တက်ဆောင်ခွင့်ပြုသည်ယင်းတို့မှာအိတ်ဖင်ဒေတာသည့်လက်တော့ကွန်ပျူတာလက်ဆွဲတက်တာပက်ဆင်အိတ်နဲ့အဲအသေးတလွန်တို့ဖြစ်ကြသည်ခရီးတီမြတ်သည်၎င်းတို့၏လက်ဆွဲအိတ်နဲ့တကူရေသွင်းပစ္စည်းမြတ်ကိုလဲရန်ပေါ်သို့ယူဆောင်လာနိုင်သည်အဲ့နဲ့အဲ့မြတ်လည်းရှိသေးသည်၎င်းတို့မှာခရီးတီမြတ်ညင်တို့၏ခရီးစဉ်တွင်ကနေဒါနိုင်ငံသို့ယူဆောင်လာနိုင်သည့်အကြီးဆုံးအဲ့အမျိုးသားဖြစ်သည်ထင်သည်ညင်အိတ်ကိုတင်းလက်ရန်ခရီးစဉ်အစွန်းနဲ့ရွေးရရမည်ဖြစ်သည်တင်းဤအနံအိတ်ကိုအလွင်တကူမဲ့မြင့်စေရင်ခက်ပြသမဟုတ်ညုံစုံဖေးကျုကဲ့သို့တစုံတကူတက်ဆင်တာပါတင်းစတင်တော့ပူရှင်တွင်တင်းဤအနံအိတ်သည်လေကြောင့်လိုင်းကတမဲသည့်အရာစားခန့်သက်ရှဲများနဲ့ကိုင်ရီကြောင့်တေချာပါစီတင်းသည်အေးဤအမင်းအလျာနဲ့အနေတို့ကိုထိုင်းထားပြီးဖွန်ချေခြင်းဖြင့်အရာဇကိုတည်နိုင်သည်ဒီအိမ်မြတ်ကိုထုတ်ပူပြီးသည့်အခါအေတလွန်စီကိုပေါင်ရှင်ဆက်ဖြင့်ချင်းချဲ့ရန်လိုသည်လေကြောင့်လိုင်းမြတ်သည်တိုင်အိလင်ခေလိုမြင်များခွင့်ပြုကြောင်းကန့်သက်ရှက်များရှိကြသည်လူတော်ဦးလင်ခွင့်ပြုသည့်အဲ့အရာထွားမှာအသက်အရွယ်အလိုက်ကွဲပြားချနာသည်ဥပမာအသေးနည်းနည်းအောင်ခရီးတီမြတ်သည်လေရင်ပေါ်တွင်ခူပိုင်းထိုင်ခွန်းနဲ့ရာမရရှိနိုင်သည့်အထွက်ညင်းတို့အထွက်ခွင့်ပြုအဲ့အရာထွက်မှာခြားနာမည်ဖြစ်သည် IOM တို့မဟုတ်လေကြောင်းလိုင်းကတမဲသည့်အိတ်ကန့်သက်ရှဲများကိုလိုက်နာပါ၎င်းတို့သည်အဲ့အဖူတို့မဟုတ်တမဲအလက်ရှင်ကြော်လွန်သည့်လဲလံသောပစ္စည်းများကိုယူဆောင်ခွင့်ပြုမည်မဟုတ်ပါအကယ်၍တင်သည်အိတ်ကန့်သက်ရှဲများကိုမလိုက်နာပါကလေကြောင်းလိုင်းကတင်းအိတ်ကိုလက်ခံရန်ငင်းဆန်နိုင်သည်ကြံထခဲ့ရမည့်အရာများကနေဒါနိုင်ငံသို့ယူဆောင်လာခွင့်မပြုသည့်အ
ayah asyik sih di, akhirnya yang tinggi, Indo ku, kena dah nengen do Yusan lagi, cengah cing mupiu baga, dengan pesonya, luai kau luai mih do mahau, tinggal sih sih duing, taya ini saya nengdi, ini ayah mih duing, awa do pawing di, asal samia, ata, nu, nu tu episi mih neng, atiya neng, hindi hiu mih, sebeuin api mih. Hingga amuan cahaya ne, asyik-asyik mia. Apa mia? Mieji ne taita, ayeh kau apa awin? Tadi saya asyik apa mia? Luyu mia. Yomi tanja pensen ne, itu elektronik pisi mia apa awin? Jima di elektronik kiri mia. Mata ayeh mia, tenai mia, kaya macam ne, lenai mia sewa mia. Ti matu kami, ti in luar musanya, cengwe ne petadi saya sadengu lemetu kai mifi di luar musanya cengwe di ti in pakaya ne ya ne kena dah nengen si kayi lensu ne ya do acha tiu pusan ye zaye gu kami zaye mifi di ti in kena dah nengen do tuaya oyan pinsimu mian ne asimpi cemwe bazi.